อารมณ์ไม่มีแล้วครับเนี่ยจามุช่างเส้นไล่จอยจ้าเมย์เจ้าสิจามุยาวล่ะพี่เจ้าปลามุนี่ยาไปสิปลามุนี่ฤดูเจ้าตั้วจ้าโตถ่ายเนี่ยอาจารย์ตัวนี้ใช่มั้ยตั้วจ้าตัวนั้นจะช่องยกได้ประมาณน่ะเสร็จแล้วทีโอเจ้าเราตีมั้ยแล้วเราก็ตลอดป่ะเนาะเราตีมาจะฉะตีมั้ย เราแท้ตาจารย์ดูแลนี่ตัวที่ปลามูเยอะซ่าเลยเจ้าไล่ทิ้งเลยอย่างนะน่าละมาชะนี้นะน่าตึกกะมาทีละตัวนี้เนี่ยเลยโอเคเราเลยสิเจ้าไอ้มาตะตาไม่มีเลยดิปลามูเลยอย่ารอดาให้อยู่เลยไปเลยลุกๆอย่างนะ นึกเปียบเนาะจามูอ่ะดีไลน์ส่วนนี้เราตาจารย์รู้อย่างเดียวอู้โทรพี่รอขวาบุตรอ่ะขัดเลยส่วนเราตะชั้นคว้ยชะไล่มั้ยคว้ยคามาดีไลน์นี้ดิจาเนี่ยผู้เป็นไลน์เนี่ยที่เป็นไลน์อุ่นยังคว้ยมั้ยเราจะอยู่ไล่พี่ตะชั้นนี้คว้ยได้มั้ย ဒီဘက်လိုင်းမှာဆိုလဲကျွန်တော်ဒီဘက်နဲ့ဟိုဘက်လိုင်းညောင်းလိုက်ခွဲမယ်။ဒါဆိုရင်ဒါမလေးတစ်ချက်ထပ်ပါပြီ။ဒါဆိုကျွန်တော်ဒီနားလေးကိုထုတ်လိုက်မယ်။နည်းနည်းညီအောင်။ပြီးသွားပြီဆိုရင်ပေါ်ကြပြန်လေးတွေနဲ့ထုတ်မယ်။ อย่างนี้เราก็ขวางเลยวะเนาะเออเดี๋ยวไลน์นี้เนี่ยขวาชะไปมั้ยขวาชะไปเลยเสร็จแล้วก็ดูอะไรนี่ทูดาเข้าไปแล้วก็ส่งชะนี้ไปไลน์ที่ถูกไปมั้ยดูนูโมลีเออดูอะไรนี่นะพี่ดูแล้วก็ตะคู่นะคู่อ่าโมลีนี่อายีเราสุไลน์มั้ยเสร็จ เจอรู้ฮู้ดาปลามุลีฤดูตั้วจารุ่นนี่เนี่ยทุบไปตัวไปส่วนถ้าปลามุลีฤดูเราชิมแล้วไอ้อีอสีซะฤดูเราทําจีซะฤดูจารุ่นเราตะชาลีโลมุลูได้ญาฤดูมาไล่ไปแล้วทุบลงยาได้ภูมิมาตะดีอย่างส่วนปลามุลีฤดูลุบอยู่ไล่ทุบมั้ยชุลงฤดูจีบะฤดูสิได้ตะดิถาบาโหละกะตั้วจารุ่นทุบนี่เนี่ยเล็กกูตั้วสู่ไหนเนี่ยเนาะ ตัวนี้ส่วนเนี่ยใช่มั้ยแล้วเราจะเอาอะกูที่มาโทรดาเอาปลามูนี่ดิตัวนี้ยูไล่มั้ยโบดโบดได้ยูไล่มั้ยถ้าเราจะเอาไปอย่าง stop เยลโลโหเนาะไปไปแล้วแหละปลามูนี่เนี่ยยาไปส่วนปลามูนี่ดิโหเราซาลีนๆนี่ผุขึ้นมั้ยซาลีอ่ะทีตะเฟยซองนี้เนี่ยไถป้ายนี่ละไปผุขึ้นมั้ยก็หมดนี่เนี่ยผุมั้ยอะไรดี รู้ดาอย่าเลยตาหมอกตาหมอกป่ะเนาะเจอดีกว่าดีเชฟซีเครทဆိုတော့ตาหมอกนี่ရှိတယ်ကျွန်တော်เชฟซีเครทအမှုတွေကျွန်တော်နည်းနည်းဖြူကြည့်မယ်ဒီကျွန်တော်နည်းနည်းလေးမှာနည်းအားလေးတွေကနှောင်းနေပြီးနေနေ ကမ္ဘောဒါကျွန်တော်မှွေးရထုတ်တဲ့အမှုလေးပေါ့နော်အဲအဲ့ဒါဆိုရင်တော့အရှင်းမလေးလေးကိုသုံးလို့ရတယ်ကျွန်တော်ဒါတကယ်ဟိုတယ်မှာဆိုရင်တော့ပိုတီတိုစတိုက်ဆိုတော့အာလူးမို့ပေါ့နော်အာလူးမို့တော့အဲ့ဒါကိုကျွန်တော်တော်အာလူးမို့လေးပေါ့နော်အာလူးမို့လေးကျွန်တော်နည်းနည်းဖြူမယ်အာလူးမို့လေးအာလူးမို့လေးနဲ့ရအောင်နှောင်းနေနေ อย่างนี้เราจีจีตัวลงมาอูดีปลามูนี่เปลี่ยนเนี่ยเปิ้ลเผาะเนาะแล้วก็เนเน่ๆๆๆตะลีนั้นลงไปเลยอ่ะเนาะโอเคเดี๋ยวเราก็ส่วนเดี๋ยวเราก็โจ้สีโบเตไล่ได้มั้ยเดี๋ยวโหลมีปูไปมั้ย
ီထည့်မယ်တခါလေးနဲ့သူ့ကိုပြန်စစ်မဲ့စီအိုးလေးကိုပြီးမှထားမယ်စီအိုးနည်းနည်းပူအောင်မွေးပေးမယ်ဒါကစီဘူးချင်းကျော်တရားရှိချင်းဒီလိုနဲ့ဒါကိုဆက်ဒီလိုဆက်ပြည့်ရဲ့တော့ကြောင်းမယ်ကျွန်တော်ကကြရင်ကျွန်တော်ပုံမှန်သာမူမီတာမရှိတဲ့အချိန်မှာဆိုရင်တစ်ခုလောက်ဆိုင်းပြီးကြော်ကြည့်ပါနော်ဒါကဆိုစိတ်သိမ့်မှမူသေးဘူးနော်ဒီကြောင်လေးစစ်တက်လာပြီးတော့ကျွန်တော်ကဘီနာနဲ့ဖြည်းဖြည်းလေးထည့်ပြလိုက်ကြော်ပါနော ဒီနေပူနေပြီဆိုရင်လီလေးကိုချော့မယ်လီလေးနည်းနည်းလေးနဲ့တောင်ဦးလေးတွေထည့်ပြီးတော့ချော့မယ်တောင်ဦးလေးထည့်ခါကျရင်ဒီမှာကျွန်တော်ကတ်ထားတဲ့ကွန်မိုလေးကိုနည်းနည်းစစ်ပြီးတော့ချော့ပါနော် yes ကွန်မိုလေးတွေအများများဝါရင်ဆိုစီရအရင်မဲပြီးပြန်သုံးလို့ရအောင်လို့ကျွန်တော်ဂျာမူလေးတွေအေးအေးနဲ့မူလို့မယ်ဂျာမူလေးတွေကိုကျွန်တော်ကအယောင်လေးနဲ့နဲ့တက်လာပြီဆိုတော့ဂျာမူလေးတွေပြက်ပြီနော်ခဏလေးကြော်ရမယ်ကျွန်တော်တမဲနှမဲတော့စီဘူးချင်းလေးနဲ့ကြော်ပြီဂျာမူလေးတွေအယောင်တက်လာပြီဆိုရင်ကျွန်တော်ကစကားလေးကိုစစ်ချိုင်းစစ်ချာဂျာမူတို့ရဲ့စီစစ်စကားလေးတွေကိုစီစစ်စကားအစိတ်အစိတ်နဲ့တော့စစ်ဖို့လိုတယ်ကဲဂျာမူလေးတွေကိုစစ်ခံနေရရင်ကျွန်တော်တို့စီမိခွင့်ပြီးတော့အာစီရီအပြင်ထပ်ဖို့ပေါ့နော်စီရီရန်ဝင်ဖြစ်ဖို့အဲဒါဆိုဒီကြောင်းလေးရပြီစီစစ်ကစစ်စီလေးတွေကိုကျွန်တော်ထည့်ပေးဖို့လုပ်ရယ်စီစစ်ကစိန်လေးနဲ့ကျွန်တော်စစ်မယ်ဒီတည်းကစီရီမှာကျွန်တော်တို့အခုဒါဆိုရင်အမှုန်နေကျင်ခဲ့ပြီဒီလိုအမှုန်တွေကိုလည်းကျွန်တော်စီစစ်ကအစိန်လေးနဲ့ CO တူဘေးနားမှာထားပြီးတော့ပြန်စစ်ဖို့လုပ်ရယ်ပေါ့နော်ဒီစရာလေးနဲ့ရောက်လာမယ်။ဟိုကစနေ။ကဲဒီကြမ်းမူလေးတွေရပြီ။ဒီကြမ်းမူလေးတွေကျွန်တော်ဘန်ဘန်နဲ့ထည့်လိုက်မယ်။ဒါအခုဆိုရင်ကျွန်တော်ကြော်ထားတဲ့ကြောင်မူဒီဘက်ကကြော်ထားတာ၄ရှိမယ်။ဒီဘက်ကကျတော့ကျွန်တော်6ဆက်လုပ်ဖို့အတွက်အစားဒီထဲမှာဆိုရင်ပါပါလဲဆိုတော့ကျွန်တော်2မျိုးခွဲပြီးတော့ကျွန်တော်ပြပေးမယ်။ဒီမှာကစီတပ်ဖို့အတွက်စီလေးပပလေးနဲ့တပ်ဖို့အတွက်ယူသီးစိမ်းကိုနုံနုံဆင်းရတာရယ်ချက်သွင်းဖြူလေးနုံနုံဆင်းရတာရယ်ဒါကယူသီးစိမ်းယူသီးအနီချောက်တွေပေါ့နော်ယူသီးအနီဘွားချောက်တွေကိုကျွန်တော်ဒါရင်နွေးလေးနဲ့ပြုတ်ပြီးတော့မှကြိတ်ထားတဲ့ယူသီးရှိတယ်ဒီ၃မျိုးကစီတပ်ဖို့ဒီကောင်ကကျတော့ချက်သွင်းဖြူကြော်ကိုကျွန်တော်ထောင်းထားတာဒါယူသီးချောက်ကိုကြော်ထားတာဒါနန်းနန်းပဲနုံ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 ဆင်းရတာအဲ့တော့စီတပ်တဲ့အခါကျရင်ဒီ၃မျိုးကိုပေါင်းတက်ပြီးတော့မှဒီခုစက်တံဖြူကြော်ရဲ့ငွေကြီးချောက်ကဲနည်းနည်းမင်းနုံနုံနုံစဉ်းစားတာရဲ့ကိုကျွန်တော်ကနောက်ဆုံးမှထည့်မယ်ပေါ့နော်ကဲကျွန်တော်နဲ့တူကြည့်ကြည့်ပါအောင်ပမာဥစွာဒဲလေးကိုပူအောင်ထားတယ်ခဏလိုမျိုးစီကြော်ပြီးသားအချိန်မှာဒဲအိုးကိုစီစီပြန်တော်လိုက်လို့ဒဲအိုးလက်ကျန်စီလေးနဲ့ကြော်လဲရတယ်ပေါ့နော်ခုကျွန်တော်ကဒဲအိုးပူအောင်နည်းနည်းထားတယ်အဲ့လိုနဲ့ပူအားဆိုရင်စီခဲ့မယ်ပူအောင်လုပ်မယ်အခုမှမီးပြန်ပိတ်ပြီးတော့ဒီစီကိုကျွန်တော်ပြန်သွင်းလိုက်မယ်ဒီမှာလုံးဝစီလက်ကျန်လုံးဝမရှိတော့ဘူးနော်လုံးဝစီပပလေးပေါ့နော်ဒီဒေဝတဲ့မှာစီလုံးဝ66လေးမအောင်ဆိုခုနပြောတာလေငွေကြီးအနှစ်ကျဲတက်ပံဖြူရဲ့ငွေကြီးစင်းလေးတွေကိုကျွန်တော်ပြမလို့စီတက်လိုက်မယ်သူရဲ့ငွေကြီးရောက်စိတ်ထားရဲ့အနှံ့လေးတွေနဲ့မှုလာပြီမိရောတော့ဒီချိန်မှာလို့အတိုးရှော့လုပ်ပေးမယ်တက်ပံဖြူနံလေးကလည်းနည်းနည်းမှုလာပြီ
ဒီချိန်မှာတော့နည်းနည်းလေးမှုံမယ်နော်ယူပြီးကြောက်လေးယူပြီးအနေလေးလေးစီးလေးနည်းနည်းလေးနှိမ့်ပါလေကဲကဲကျွန်တော်တို့ဒါပြီးသွားပြီဆိုရင်နည်းနည်းအနံ့နဲ့ထွက်လာပြီဆိုရင်နည်းနည်းဒီတို့ခုနကတက်ဆံပြီးကြော်တော့ဟုတ်မိပိတ်ပြီးတော့ဒေဝဲအပူချိန်လေးနဲ့ပဲဆောင်းတော့နော်နှိမ့်ပြီမယ်ဟဲ့နှိမ့်ပြီတော့ဗောနော်မိတင်ပြီးတော့လှိမ့်လိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့တက်ဆံပြီးကြော်ထောင်းထားတဲ့တက်ဆံတွေကပျော့သွားမှာနော်ဒီဥမှာရှိတဲ့ပူရှင်လေးနဲ့ပဲကျွန်တော်ထိမ့်မယ်။ကြောင်မှုထည့်မယ်။ကြောင်မှုထည့်ပြရမယ်ကျွန်တော်ကနားကျွန်တော်ရဲ့ chef secret အမှုံပေါ့နော် chef secret အမှုံကိုကျွန်တော်ငင်းဆန်းသုံးကြည့်ရတာနဲ့ကျွန်တော်နည်းနည်းလေးထည့်ပြမယ်။ဇွန်နဲ့ဆိုရင်လက်ဖြစ်ဇွန်လေးနဲ့ကျွန်တော်တက်ဝက်လောက်ပေါ့နော်။တက်ဝက်ကိုမှတတလေးအမောင့်ကြီးမဟုတ်ဘူးကျွန်တော်ထည့်ပြတယ်။အဲ့ဒါပြီးရင်ကျွန်တော်မီးလေးနဲ့တစ်ချက်လောက်ပြီးတော့ကျွန်တော်ထည့်တယ်။အဲဒါဆိုရပြီ။နော်ခဏတာချက်စီခွဲအမှုတ်လေးတွေအာရောက်ပြားလေးနဲ့လည်းကျွန်တော်တို့ကြော်လို့ရတယ်ရောက်ခွက်လေးနဲ့ကြော်ရတယ်ဆိုတော့ဆိုရင်ရောက်ခွက်လေးနဲ့တော့သိခဲ့ရပြီကြမ်းမှု6ဆက်လေးကြမ်းမှု6ဆက်လေးတွေကိုပကံလေးထဲမှာဆင်ပြေမယ်ကျွန်တော်ခဏတုံးသွားတယ်ပြောင်းမှုကြော်မှာတုံးတဲ့ Chef Secret Seasoning Soup Powder Soup Powder ဖြစ်လဲတုံးလို့ရတယ် Seasoning Powder ဖြစ်လဲတုံးလို့ရတယ်ဒီကောင်လေးပြောတာပါကဲကျွန်တော်လက်ထဲမှာရှိတယ်ပြောင်းမှုတစ်ခုနဲ့လည်းဒါအိမ်မှာလွယ်လွယ်ကူကူနဲ့ကျွန်တော်တို့မိသားစုတွေပဲဖြစ်ဖြစ်အပျော်တမ်းပဲဖြစ်ဖြစ်တကယ်ချင်းနေနဲ့ဗျာတို့တော့တော်တာပဲဖြစ်ဖြစ်ချာချာဆက်ဆက်လေးနဲ့တကယ်ကိုစားကောင်းတယ်online မှာနာမည်ကြီးနေတယ်ပြောင်းမှုချုပ်ထိုးပေါ့နော်သူတို့နဲ့ကျွန်တော်တို့ချန်တီဘူးကျွန်တော်60ဆက်လေးလုပ်လိုက်တယ်စားကောင်းတယ်စားပြီးသားတကြတော့ရနေတယ်ကိုဝိနာမှန်ကုန်းလေးတွေကိုပြစ်လိုက်ရောဒီမှာဆိုရင်ပြောင်းမှုကလည်းချိုးတယ်60ဆက်အရသာလည်းမှွေးပြီးတော့အဲဘယ်လိုပြောမလဲစားလို့ကောင်းတယ်နော်ထမင်းလေးနဲ့ဆိုလေကောင်းတယ်ကျွန်တော်ထမင်းနဲ့တက်တဲ့လူတွေဆိုကောင်းတယ်။တရည်စာဖြစ်ကြော်စားမယ်ဆိုရင်ဒါနေ့ကင်းနေလေမှာကလေးလေးတွေကိုမယောနီးစ်တို့ဘာလို့လဲကျွန်တော်တို့ဒါဘီနာကနေပြီးမယောနီးစ်လေးနဲ့တူစားမယ်ဆိုလေကောင်းတယ်။ကလေးလေးတွေကိုကျွေးတဲ့ခါကျရင်တော့ကျွန်တော်တို့ဒီ60ပုံစံမကျော်ဘဲနဲ့ဒီတိုင်းကျွန်တော်ပရမအုပ်ဆုံးပြောင်းမှုကျော်တဲ့ပုံစံကိုကျော်ပြီးတော့စားလေးနဲ့ရလာမဟုတ်လေးနဲ့နေပြီးတော့နှိမ့်လိုက်ဘိုးတဘိုးထဲမှာနှိမ့်ပြီးတော့စားလို့ရပါပြီ။စားကြပါအောင်ဗျာ။အော်ဒီကျွန်တော်ဗီဒီယိုလေးတွေကိုအမြဲတမ်းကြည့်ရှုအားပေးနေတဲ့ကျွန်တော်ရဲ့မိတ်ဆွေတွေအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်အောင်ပြို page မှာကျွန်တော်တင်ခဲ့တဲ့ဗီဒီယိုလေးတွေဟာအခုဆိုရင်43 44လောက်ရရှိနေပါပြီကျွန်တော်ရဲ့ဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and share နဲ့ follow လုပ်ပြီးဖို့မမေ့ပါနဲ့ခင်ဗျာကျွန်တော်ကျေးဇူးတင်ပါတယ်နောက်ထပ်အစိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုလေးတွေနဲ့ပြန်ပြေးပါအောင်မယ်အားလုံးပဲတက်တာပါဗျာ